ရင်ကောင်းလဲဟမ်ခွဲရည်နဲ့တွဲရည်ဘယ်ရင်ကကောင်းလဲအဲ့ဒါပဲစဉ်းစားကြနော်ကောင်းတော့ကောင်းတယ်မလိုက်နာနိုင်ဘူးဆိုရင်ဘာဖြစ်မလဲဇောတိကတတိကဲ့သို့အယိုးတွေတောင်းလို့ပုံပြီးတင်းကျပြစီရတဲ့ဘဝတွေကိုမမောနေတာနဲ့မတူဘူးလားတူနေတယ်ဒါကြောင့်နည်းနည်းတတိတော့ရှိကြဖို့လိုပါတယ်နော်ခုဒီနေရာမှာဒီနေရာမှာဘုရားရှင်ကထံတော်မှာခொနကလေသမားဖြစ်တဲ့ပုဂ္ဂိုလ်တို့ကနေပါတဲ့စီစဉ်ဥစ္စာကိုပဲဖြစ်စေမြားပြတဲ့စီစဉ်ဥစ္စာကိုပဲဖြစ်စေနေပါတဲ့ဆွေမျိုးသားချင်းကိုပဲဖြစ်စေမြားပြတဲ့ဆွေမျိုးသားချင်းတွေကိုပဲဖြစ်စေဒီအနွယ်တွေကိုအကုန်ဖြတ်တော့ပြီးသံမုတ်စိတ်ကိုပဲဖန်ရင်စွန်းတဲ့ဝတ္တငါးနေကိုဝတ်ဆင်ပြီးတော့အိယာတီထောင်လူဘောင်ကိုစွန့်ခွာလျက်အိယာမထောင်တဲ့ယဟန်ဘောင်တို့ဝင်ရောက်ပြီးရှင်ယံပြုလာပြီအဲ့လိုရှင်ယံပြုလာတဲ့အချိန်ခါမှာဘာဖြစ်လဲမနတတံဝုဒ္ဓဝေရိယခတိသရဏပရမတယအတန်ထုတ်သောအဘိရတောပဝိဝေကေသာသနာပေါင်းတို့ဝင်ရောက်ပြီးရှင်ပြုလာတဲ့အချိန်ခါမှာကာယကံဖြင့်လည်းစောင့်ကြည့်မှုရှိတယ်ဝစီကံဖြင့်လည်းစောင့်ကြည့်မှုရှိတယ်မနောကံဖြင့်လည်းစောင့်ကြည့်ပြီးတော့သာသနာမှာနေထိုင်တယ်ရောင်ရဲလွယ်တဲ့စိတ်ကြလည်းရှိတယ်ဇလံမှုသိချင်းဆိုတဲ့ဒံကျက်တွေကိုလည်းခန္ဓာကြီးရှိအောင်ကြင်ကြံကြုတ်ကိုပွားများအထုတ်ပြီးနေထိုင်တယ်กายวิเวกสิทธิ์วิเวกอุปริวิเวกขอได้วิเวกต้องญาณให้มุริยอပြောไปนิชัยได้สิทธิ์ท่านแล้วสิได้อะนี่ลงสิทธิ์ท่านชื่อนี่ได้ปุคคตะอุกะตะนี่มามิญญ์หยอกจักรที่ก็ด้ล้วရှင်มิญญ์ก็ลาภิตันโนอุตินภิสู่จักรสู่อရှင်มิญญ์ติรอมูบาอရှင်มิญญ์เนี่ยလေသမားတဦးဖြစ်နေတဲ့အရှင်ယောက်ျားတို့ဟာအရှင်မင်းမြတ်ကိုပုံမှန်ပုံမှန်အခွန်ပန္နဆက်တာနေတဲ့ပုဂ္ဂိုလ်စီးတဲ့ဥစ္စာတွေကိုတိုးပေါ်အောင်ရွှေဆောင်ပေးနေတဲ့ပုဂ္ဂိုလ်ဖြစ်တယ်။ထိုပုဂ္ဂိုလ်ဟာခုအခါမှာတော့သံမုတ်စိတ်တွေကိုရိပ်ပယ်ပြီးတော့ဖန်ရင်စွနဲ့ဝတ္တငါးနဲ့ဆင်းမြန်းပြီးအရာတီတော်လူပေါ်မှာအယံမထောင်းတဲ့ယဟန်ပေါင်းတို့ဝင်ရောက်ပြီးရှင်ယံပြုနေပြီဖြစ်တယ်။ဒီလိုရှင်ယံပြုတဲ့အချိန်ခါမှာလဲဒီပုဂ္ဂိုလ်ဟာပေါ့ပေါ့ဆဆမနေဘဲကာယကံဖြင့်လည်းစောင့်စည်းပြီးနေတယ်ဝစီကံကြီးကိုလည်းစောင့်စည်းဖြင့်နေတယ်ကိုယ်ဖြင့်လည်းစောင့်စည်းမှုရှိတယ်နှုတ်ဖြင့်လည်းစောင့်စည်းမှုရှိတယ်စိတ်ဖြင့်လည်းစောင့်စည်းမှုရှိတယ်ဒီလိုစောင့်စည်းပြီးတဲ့အချိန်ခါမှာယဒာနဲ့ရောင်လွတ်ပြီးတော့ကာယဝိဝေကစိတ်တဝိဝေကဥပရိဝိဝေကခေါ်တဲ့ဝိဝေကသုံးမြာမှာမွေးလျော်ပျော်ပိုက်နှိမ့်ချိုက်ပြီးနေထိုင်ပါတယ်လို့ဒီလိုများလာပြီးလျှောက်ထားခဲ့မယ်ဆိုရင်မင်းတကားတော့မင်းမြတ်ဖက်ကဘယ်လိုများပြောမလဲဣတုမေဘောသောပုရိသောပုဏ္ဏထေဝဟောတုကတကောကပရိကောကာရကောရာတိဝတကောဘောအိုမင်းကြီးယောက်ျားတို့သောပုရိသောထိုယောက်ျားသည်ဣတုပြန်ရောက်၍လာခဲ့ပါစေပုဏ္ဏထေဝတဖန်သာလျှင်မိငါဤကတကောလေသမတိခပရိကောအင်းရှင်ယောက်ျားသည်ကရကာရကောအခွန်တို့ကိုပြုလုပ်၍ပိတ်ထားတဲ့ပုဂ္ဂိုလ်သည်ရာတိဝတကောစီစဉ်ဥစ္စာကိုကြီးပွားတုတ်တဲ့အောင်ဆောင်ရနေတဲ့ပုဂ္ဂိုလ်သည်ဟောတုဖြစ်ပါစေ။အခွန်တုတ်တွေကိုပြန်ပြီးဆက်တာနေတဲ့ပုဂ္ဂိုလ်စီစဉ်ယရဏာတွေကိုကြီးပွားတုတ်တဲ့အောင်ဆောင်ရနေတဲ့ပုဂ္ဂိုလ်ပဲထပ်မှန်ပြီးဖြစ်ပါစေလို့သင်ပြောမလား။ဒီမေခွန်းကိုဘုရားရှင်ကအမေးတယ်။အဲ့ဒီခါမှလည်းနောဟိတံပန္တိအထခေါနမယမေဝအဘိဝါဒိယမပိပိစုမထေယမပိအာသနိနာပိနိမန္တိယမအပိနိမန္တိယမပိနံစီရပိဏပတ္တသေနာသနာကိလနာပစ္ဆယမိသ္စပရိဂါရိဟိဓမိကံပိတ္တရခဝရဏဂုတ်တင်တံဝိတေယမမြတ်စွာဘုရားတပည့်တော်ဒီလိုလူထွက်ခိမ့်ဖို့ဆိုတဲ့သဘောတရားဘယ်လို့မှမဖြစ်သင့်ပါဘူးတကယ်စင်စင်အဖြစ်တော်တပည့်တော်တို့ကဒီပုဂ္ဂိုလ်ကိုရှင်းခွင့်ရမယ်ခီးဥကျိုးဆိုရမယ်ကြွလာတဲ့အခါမှလည်းဤမသရင်သုံးတော်မူပါစသည်ဖြင့်နေရာဖြင့်ဖိတ်ကြားမှာဖြစ်ပါတယ်ဆွမ်းတကကြောင့်စင်ဆိုတဲ့ပစ္စည်းလေးပါတို့ဖြင့်လည်းတပည့်တော်တို့ကဒီလိုယဟန်တော်မျိုးကိုဖိတ်မှန်ရမှာဖြစ်ပါတယ်။တရားနဲ့လျော်ညီနေတဲ့အဆောင်အရှောက်တွေကိုလည်းစီမံခံခွက်ပြီးပြရမှာဖြစ်ပါတယ်မြတ်စွာဘုရားဆိုပြီးတော့လျှောက်ထားတယ်။အဲ့ဒီခါမှာကဲဒီလိုဆိုရင်တရားတော်မင်းမြတ်မျက်မှောက်ဘဝမှာလက်ငင်းတွေ့မြင်သိရှိနိုင်တဲ့ယဟန်ပြုရခြင်းအကျိုးတရားတွေထင်ရှားရှိတယ်လားမရှိဘူးလားလို့ဒီလိုဘုရားရှင်ကအမေးကြည့်ပါတယ်။ရှိပါတဲ့အကြောင်းဇတတမင်းကပြန်ပြီးတော့တင်ပြလျှောက်ထားပါတယ်သို့သောသူကဒီလောက်နဲ့မကျင်တတ်ဘူးဘုရားရှင်ကလည်းခုကတရားဟောဖို့ရအတွက်ဏိဒံချီနေတာသာဖြစ်ပါတယ်နော်
အစဉ်အတန်မြင်မှလာတဲ့ယဟန်ပြုခြင်းကြောင့်ရရှိနိုင်တဲ့အကျိုးတရားတွေကိုဘုရားရှင်ကအသေးစိတ်ဟောတော်မူခြင်းနဲ့အတွက်စကားနိဒံပြုနေုံပဲရှိသေးတယ်။တရားကဟောနေတာမဟုတ်သေးဘူးနော်။နိဒံပြုနေုံပဲရှိသေးတာဟုတ်တယ်မဟုတ်လား။အဲ့ဒါတရားနာပရိသတ်တွေသဘောပေါက်ဖို့လိုတယ်နော်။ဒါဖြင့်ဒီညကအချိန်ကစီးသွားပြီဖြစ်တော့ဘယ်နဲ့လုံး။အဲ့နိဒံနဲ့ပဲဒီနေရာမှာတရားသင်ချာစို့နော်။ ညကတော်ကမျက်မြင်ဘဝမှာဗေဒိတ်လင်ငင်းရရှိနိုင်တဲ့ယဟန်ပြုခြင်းကြောင့်ရရှိနိုင်တဲ့အကျိုးတရားတွေကိုမင်းကျွန်ဖြစ်နေတဲ့မင်းမှုတန်ယောက်ျားတူဦးရဲ့သာသနာ့ဘဝဝင်ရောက်ပြီးရှင်ဟန်ပြုဘုံကိုစံထားရ၎င်းတိုင်းပြည်ကိုအခွန်ပါနာဆက်တာနေတဲ့လေသမားတူဦးရဲ့သာသနာ့ဘဝဝင်ရောက်ပြီးရှင်ဟန်ပြုဘုံကိုစံထားရ၎င်း လည်းငင်းရရှိနိုင်တဲ့အကျိုးတရားတွေကိုဟောပြတော်မူခဲ့ပါတယ်။သို့တော်ဒီအကျိုးတရားလောက်နဲ့ပဲသာသနာ့ဘဝဝင်ရောက်ပြီးရှင်ဟန်ပြုခြင်းသည်မွန်မြတ်သောရရှိအပ်တဲ့အကျိုးတရားလားလို့ဒီလိုတော့မေးเสียရှိ။ဒီချက်ကိုသရတမင်းကြီးကထပ်မှန်ပြီးတော့မေးမြန်းပါတယ်နော်။အဲဒီတော့ညကပြောခဲ့တဲ့အထက်မှာဘုန်းကြီးရှင်းမပြမိတာလေးတစ်ခုထပ်ရှင်းပြခြင်း ਨੇ ဒီမျိုးကောင်းတာတွေကသာသနာ့ဘဝဝင်ရောက်ပြီးရှင်ဟန်ပြုလာတဲ့အခါကာယကံစောင့်စည်းမှုလည်းရှိတယ်ဝစီကံစောင့်စည်းမှုလည်းရှိတယ်မနောကံစောင့်စည်းမှုလည်းရှိတယ်စောင့်စည်းပြီးတော့လေသာသနာ့ဘဝမဝင်ရောက်ပြီးနေထိုင်ကြတယ်ဒါတင်လို့ဆိုတော့မကတိဘူးဂါတိစာဒနာပရမတ္တရယတန်တုထောအစဟာရကိုမိမိရဲ့ဆံလွန်မှုတင်ခြင်းစားတဲ့ ဘိအန္တရေကိုကာကွယ်နိုင်ယုံအတိုင်းအတာပမာဏဝုစင်မြန်ထားတဲ့သင်္ကန်းကိုလည်းမိမိရဲ့အရှက်အကြောက်ကိုဖုံးလွှမ်းထားနိုင်ယုံအချမ်းအပူစတဲ့ဥဒ္ဒဏီကိုကာကွယ်နိုင်ယုံအတိုင်းအတာပမာဏလောက်ရရှိခဲ့မယ်ဆိုရင်တန်တုထောနှစ်သက်ရောင်ရဲ့ကျင့်တတ်တဲ့စိတ်ထားရှိတယ်။သာသနာမှာနေတဲ့ပုဂ္ဂိုလ်တွေထားရှိတဲ့စိတ်ထားကို ဘုရားရှင်ကဖော်ပြတော်မူနေခြင်းဖြစ်ပါတယ်နောက်တစ်ခုအဘိရတောပဝိဝေကေကာယဝိဝေကစိတ်တဝိဝေကဥပရိဝိဝေကခေါ်တဲ့ဝိဝေကသုံးပြားမှာမွေ့လျော်ပျော်ပိုက်နှိမ့်ချနေတဲ့ပုဂ္ဂိုလ်တွေလည်းဖြစ်ဖို့ဘုရားရှင်ကဆိုဆုံးမှထားတော်မူခဲ့ပါတယ်နော်ဒီကာယဝိဝေကစိတ်တဝိဝေကဥပရိဝိဝေကတွေရရှိရင်အတွက် ဘေဘုံဘေဘံဗဏိလအဖြစ်ကြည်ချံချက်ကိုဘောမြတ်အထောက်ရမလဲဒီအပိုင်းကိုယခုညစပြီးဟောမယ်အပိုင်းကနေစပြီးတော့မြတ်စွာဘုရားကအသေးစိတ်ကြံ့ကြံ့နတ်နတ်သီလကျင့်ခြင်းတမာတိကျင့်ခြင်းပညာကျင့်ခြင်းတွေကိုတစင်ပေးတစင်ဟောကြားပြတာအဆုံးဆုံးမှာတော်တော်မူပါတယ်နော်ကဲနားကြည့်ကြရအောင်ဣဒမဟာရာဇာတထာဂတောလောကေဥပ္ပေသတိ အရဟံသမ္မသံဗုဒ္ဓဝိဇ္ဇာသရဏသမ္ပန္နောသုခတောလောကဝိတုအနုတ္တရောပုရိသဓမ္မသရတိတထာဓေဝမနုဿနံဗုဒ္ဓဘဂဝါမဟာရဇာတကားတော်မြင့်မြတ်ဣဒ္ဓဤလောကနှင့်တထာဂတောတထာဂတအမိရတော်မူသောဘုရားရှင်သည်အရဟံသမ္မသံဗုဒ္ဓ ဝိဇ္ဇံသရဏသမ္ပန္နောသုခတောလောကဝိတုအနုတ္တရောပရိသဓမ္မသရတိတထာဓေဝမနုဿနံဗုဒ္ဓဘဂဝါအရဟံဂုံရှင်သမ္မသံဗုဒ္ဓဂုံရှင်ဝိဇ္ဇံသရဏသမ္ပန္နဂုံရှင်သုခတဂုံရှင်လောကဝိတုဂုံရှင်အနုတ္တရောပရိသဓမ္မသရတိဂုံရှင်တထာဓေဝမနုဿနံဂုံရှင်ဘုဒ္ဓဂုံရှင်ဘဂဝါဂုံရှင်ဟုခေါ်ဆိုအပ်သောဂုဏကိုပါတို့နှင့်ပြည့်စုံတော်မူသော တထာဂတောတထာဂတအမိရမှုသောဖျားရှင်သည်လောကီလောကနှင့်ဥပ္ပဇ္ဇတိပွင့်ထွန်းပပောက်တော်မူ၍လာခဲ့ပြီ။အရဟံအစ္စဘဂဝါအဆုံးရှိတဲ့ဂုဏကိုးပါးနှင့်ပြည့်စုံတော်မူတဲ့ဖျားရှင်တစ္ဆုလောကမှာပွင့်ထွန်းပပောက်တော်မူခဲ့ပြီ။သောဣမံလောကံတန်ဒီဝကံသမရကံသဗျမကံသဓမ္မနာအဗျမနိပဇံ သတိဝမနုတံတေယံဘိညာတိစီကံတဝဘဝေတိသောတုတထကတအမိရတော်မူသည်ဂုဏကိုးပါးနှင့်ပြည့်စုံတော်မူသောဖျားရှင်သည်
Gandivagam kamavasrana bingadane dhagavado. Lamargam mamaya jiyavada hudina bine dhagavado. Labhyamagam pima bine sene dhagavado. Imensa loka ina loka kulagam. Ladamana bimani. Lumana amiyado, bimana amiyado, yhambona ne dhagavado. Ladiva manodam, the moody nadi hudo me, jinolu ne dhagavado. Imensa bezan, e luloka, ladawa, bangulago. The young kororain, a vina to the yamchen to twenty minute of movie. This is Gadawa Miamma Bureau movie. Taman diadomia go pawe dedi hoja biaza so so maramu e. Payasin hoja do mude diadiga. Payasin kororai. To twenty minute of movie ma. Hoja tato mude diadi pimpare, no? Kama was ran nabi ngada. Manaya diya wada wadi nabi sura nabi chauta ajong gola vyashinga gongsen on the shiro mubare. Na biyamaka kora biyamabi nase gola gongsen on the shiro mubare. Lamana amiya de yaha adjunhe. Lamana amiya lila yaha asid de gola kwa jabi di shiro mubare. Amyuza abhi biyamana amiya lila bongnahe. Dunghe gilinda joma. Gensendo mujinja, Bimana, Amiado, Mude, Widori, Bimana, Dregola, Quenja, Sipia, be digital mure. The moody nuts so that men degola, Quenja, Sipia, be digital mure. The moody nuts so that men might join it at Luloka, the cook, a young gole. Lama did he, Yabin Yapia, Goran, Mimma, 24, Dimit or Mubima. Piazin got the other go, Hoja, Piazza, so so much of Mujin Pibare. Do Tamante di Adigliana, Missi Gliana, Briotana, Gliana. Latin Lavian, the Nagula, Bribona, Brito, Damasri, Bagadetti. Do to Piacini Adigliana, Sai Gongin, Nili Bison Domudo. Missi Gliana, Lay Gongin, Nili Bison Domudo. Briotana Gliana, a Sui Gongin, Nili Bison Domudo. Latin Nadi Benny Bison Domudo, La Bisona. I don't know a carab, trabo, bido, nili, bison, no, mudo. Give a bribon at Tawaji, bison, lay, yes, she do. Brido, dun, dun, shin, pew, sin, top, you must see, am yado, jingle, bagad, ditching, shab, yaro, mui. Piazin, dear Horomura. Horomura, the article, sub, me, jimmy, swing. Asa ala asa doma asa gongin gongde ni bison domure. Lata ane di bedi ni la bison domure. La bidana don non tare zigalon ekra di ni la bibi son son si domure. Hoja ta domure diari go chila yin keo la bri bona afefeka bison nire. Niba yo jan jizin diya so jazo. Mengin Shiba Jinzen Diya Diko Vyashika Nipa Yau Jong Jinzen Diya Apshi Chapa Bi Hoja Pshata Su Soma Taro Muge Pare. Shibya, Mengin Shiba Garo Tupa Luni Pare. Mengin Shiba Ro Moho Babu Goba Pshibare Lu Tat Te Me Su Le Te Lu Mya Babu. Mengin Ga Shiba Moho Babu Kona Babu Shibare Lu Tupa Shobi Byo Me Su Le Byo Lu Mya Babu. A pepper, my baby, son, zongo, hoja taro, mure. Hoja tare, dia, dodi, go, lamio, vigilato, brito da. Baby, lansian, sincere. Ponyo, de chain, donga, boli, kawaii, danga, negadoma. America, ga, kriyan, pono, yi, divaga, layo, bi, hobio, boli, de kubilo, bare. Donga, boda, badaya, dila, jinsen, the mari, jinsen, binya, jinsen, diha. Bizon that Jinjin Nipsi Jongo to get Nanelli Hobbio daughter, Pony Waga to Tamil. Korean Bada Male Dila Jinjin, the Mishibula, Bizon that Dila Jinjin, the Mishibula, Midila Jaka, Duga Babiole. Buddha Bada Rega, Kucha, and Nenababa Vishibare Papilule.
ဘိုင်ဘာကျန်းစာမှာနည်းနည်းဖတ်ဖို့တဲ့ပုဂ္ဂိုလ်ရေပြောစကားအရဆိုရင်သင်ဓာတ်တိုးနေမယ်ဆိုလို့ရှိရင်ရှေ့ကိုတလန်းတိုးပြီးတော့ခုတ်လိုက်ပါဘုန်းကြီးတို့ဘုရားရှင်ရဲ့အဆုံးအမမှာဒီလိုအဆုံးအမမျိုးရှိလားမရှိဘူးဒါဒီနေ့ဒီတရားတွေကိုနားကြရမယ်နော်သိပြီးတော့စင်ကြယ်တယ်စင်ကြယ်တဲ့တရားတွေကိုကြည့်လိုက်ရင်ဘာတွေကိုထင်ရှားပြနေတယ်လို့ပြောတော့မြတ်စရိယာ သာသနာပြမစရိယမေကပြမစရိယခေါ်တဲ့ကျင့်စဉ်တွေကိုစနစ်တကျဖော်ပြနေတယ်။သာသနာပြမစရိယဆိုတာကတော့သီလကျင့်စဉ်၊သမာဓိကျင့်စဉ်၊ပညာကျင့်စဉ်တွေကိုသာသနာပြမစရိယလို့ခေါ်ဆိုပါတယ်။သီလကျင့်စဉ်တွေကိုလိုက်နာဖို့ရန်လည်းဖျက်ရှင်ကဆုဆုံးမတော်မူတယ်။သမာဓိကျင့်စဉ်တွေကိုလည်းလိုက်နာကျင့်သုံးဖို့ရန်ဖျက်ရှင်ကဆုဆုံးမတော်မူတယ်။ ဉာဏ်ကျင့်ခြင်းကိုလိုက်နာပြုခြင်းဘုရားလည်းဖျက်ရှင်ကဆုံဆုံးမှာတော်မူတယ်။အဲဒီလိုဆုံဆုံးမှာထားတော်မူတဲ့တရားတွေကသာသနာပြမစရိယလို့ခေါ်ဆိုပါတယ်။ဒီသာသနာပြမစရိယလို့ခေါ်ဆိုအပ်တဲ့ကျင့်စဉ်တွေကဘာကိုဥတီပြီးကျင့်ဖို့ရန်အတွက်ဘုရားရှင်ကညွှန်ကြားနေတယ်လို့မေးရင်မေကပြမစရိယလို့အထွတ်အထိပ်တဲ့အရိယာမေညာဆိုတဲ့ အစဉ်အတန်မြင်မလတ်တဲ့တရားတို့တရားမြတ်တွေကိုတနည်းအရိယမဂ္ဂညာအခိုက်မှာဖြစ်ပေါ်လာမဲ့မဂ္ဂင်ရှင်ပါခေါ်တဲ့သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေကိုဖြစ်ပေါ်လာရေးအတွက်ဥတည်ပြီးတော့ဟောကြားပြတာအစဆုံးမှအထာတော်မူခြင်းဖြစ်ပါတယ်။ဘာအတွက်ရည်ရွယ်ပြီးတော့ဒီမဂ္ဂမြတ်စရိယခေါ်တဲ့ကျင့်ဝတ်တွေကိုလည်းဘုရားရှင်ကဟောကြားထားတော်မူတယ်လို့ထပ်မံပြီးမေးမြ
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
ဖျားရှင်ဟောကြားပြတဲ့ဆုံးဆုံးမတော်မူတဲ့တရားတော်ဒီဟာအစအလယ်အဆုံး၃ပါးအဆုံးကောင်းခြင်းကိုနှင့်ပြည့်စုံတဲ့ဆိုတာနဲ့ပတ်သက်ပြီးတော့ဒေသနာတော်ရဲ့အစအလယ်အဆုံးကောင်းမှုခြင်းတရားကျော်ရဲ့အဆုံးမရဲ့အစအလယ်အဆုံးကောင်းမှုခြင်းဆိုပြီးတော့ကောင်းမှုခြင်းနှစ်မျိုးရှိတယ်ဥပမာဓမ္မစကမောဒနာသုတ်တံကဲ့သို့သောသုတ်တံ အနတ္တလက္ခဏာသုတ်တံကဲ့သို့သောသုတ်တံဒီကိုလှမ်းမြှောက်ပြီးကြည့်လိုက်လို့ရှင်းရင်တရားတော်ရဲ့အစကိုကြည့်လိုက်ရင်လေကောင်းခြင်းလက္ခဏာရှိတယ်အဆုံးကိုကြည့်လိုက်တော့လေမညာဖုံညာဆိုင်ပုံအရဟတမေညာအရဟတဘုညာဆိုင်ပုံတွေကိုထီသွင်းပြီးတော့သတိတရားရှင်းရှင်းလင်းလင်းဖော်ပြထားတဲ့အတွက်အဆုံးရဲ့ကောင်းခြင်းလည်းရှိတယ်အလေးကောင်းကြည့်လိုက်တော့လေသစ္စာလေးရတရားမြတ်ဒီကိုထွန်းဖို့သိမြည်အတွက် စနေတင်ကြအဖြစ်ဘုရားရှင်ကဟောကြားပြတာအစုံဆုံးမှထားတော်မူခဲ့တယ်အတိတ်နာကပြစုံပန်းအိဇဒမိတ္တစတဲ့တဆင့်ခြင်းမျိုးသောအချင်းအားဖြင့်ဒီနည်းနဲ့ခန္ဓာ၅ပါးယုတ်တရားနတ်တရားတွေကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာရင်သုံးတန်တင်ပြီးတွင်ဉ္ဇဝိပဒနာရှုဖို့ညာညွှန်ကြားပြတာအစုံဆုံးမှထားတော်မူခဲ့တယ်ဒီလိုရှုခဲ့မယ်ဆိုရင်လည်းအရတ္တဖို့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်စသည
ကိုယ်စားတိကုသလနာဓမ္မနာတိလင်းစသည်ဖြင့်ဒီလိုကြည့်စဉ်ချက်ရှိတယ်။အဲ့ဒီကြည့်စဉ်တွေထဲမှာလေ ကောသာတိကုသလနာဓမ္မနာတိလင်းစသုဝိတုဒ္ဓံတတိစဥစုကစသည်ဖြင့်ဘုရားရှင်ကဟောတန်ယုတ်ပါဠိတော်မှာဘုရားရှင်ကဟောကြားပြသအဆုံးမှအထားတော်မူခဲ့ပါတယ်ဆိုလိုတာကဘာလဲသီလကျင့်စဉ်ဓမ္မာတိကျင့်စဉ်ပညာကျင့်စဉ်လို့ခေါ်ဆိုအပ်တဲ့ဝိပဿနာကျင့်စဉ်ဒီဟာသာသနာတော်မှာခေါင်းဆုံးယဟန်တန်ယဟန်တန်
สัจจริงจริงจังจุกก็บ่มีอัตถวะเมตยาญิဖြစ်တယ်လို့ဒီလိုဖျက်ရှင်ကအဆုံးဆုံးမှထားပါတယ်ဒီလိုအဆုံးဆုံးမှတည်းအကြောင်းကိုပြန်ပြီးဆန်းစစ်ကြည့်လိုက်တော့သုတ်တံမူရင်းကြောင်းကိုပြန်ကြည့်လိုက်တဲ့အခါထိုရဟန်းတော်ကနည်းနည်းလေးဘုရားရှင်ကိုနည်းနည်းသွားပြီးမျက်နှာလှုပ်တတ်တဲ့ပုဂ္ဂိုလ်နဲ့တွေ့ရတယ်နော်သူဘာရှိနေလဲဆိုတာလေးကိုနည်းနည်းလေးတော့သွားပြီးဘုရားရှင်ရှေ့မှောက်မှာကြွ
ဒီကျမ်းကျမ်းကျမ်းနာအထုတ်တာမဟုတ်ပြန်ဘူးမဟုတ်တဲ့အတွက်သူကဘုရားရှင်ကိုတပည့်တော်နဲ့သင်ပြောတဲ့တရားတွေကိုဟောကြားပြတတ်တဲ့သုဆုံးမတော်မူပါထိုတရားတော်ကိုနတ်ကျမ်းကိုရရှိတဲ့အခါမှာတပည့်တော်ဟာသင်နဲ့လျှောက်ပါတယ်တရားတော်အသွားပြီးရဟတ်ဖို့ဘုရားရှင်ကျုပ်ကိုဘောမြတ်အထုတ်ပါမယ်စသည်ဖြင့်သင်ပြလျှောက်ထားတယ်ဒီလိုပဲဒီငါဘုရားလာလာတော့မှာပုဂ္ဂိုလ်တချို့တချို့ဟာဒီ
ပုဂ္ဂိုလ်တွေမဟုတ်ပါဘူးတဲ့ဘယ်နေတော့ဒီကကြီးတွေဒီကမကြီးတွေနည်းနည်းမြန်တူးနေလားဟုတ်တယ်မလားတရားဘယ်လိုအထောက်အမလဲဆိုပြီးတော့လာတော့မေးကြပါတယ်သင်ပြလိုက်တဲ့ခါကျတော့ညဉ့်ညဏ်ဏတသိချမ်းချမ်းပြန်ပြီးအထောက်ကြတာဟုတ်သလားမဟုတ်ဘူးဘုရားကလည်းဒီလောက်တော့သိပါတယ်နော်ဒါပေမဲ့ဒီပုဂ္ဂိုလ်ကအရတ္တမေအရတ္တဖို့ရနိုင်တဲ့ပါရမီမျိုးစင်ရှိနေတာသိတဲ့အတွက်ဘုရားရှင်ကအာဓိမေဝဝိသောတိဟိအစကိုပဲစတင်ပြီးစင်ကြအောင်သုံးသင်ရှင်းလင်းပါဆိုပြီးအစချီးပြီးတော့တရားဟောပြီးတယ်။အဲဒီခါမှာဘုရားရှင်ကအစဆိုတာဘာလဲဆိုတာနဲ့ပတ်သက်လို့ကောဇာတိကုသလနံဓမ္မနံတိလင်္ဆသုဝိသုတံတတိစဥစုကာကောင်းဆုံးသန္တနာတော်မှာအရေးအကြီးဆုံးကဘာလဲသီလစသုမိသုဒ္ဓကောင်းမှုစင်ကြင်နေတဲ့ကိုချင်းသီလရှိဖို့သိအလိုတယ်ဒိဋ္ဌိစဥစုကသမ္မာဒိဋ္ဌိဉာဏ်ကလည်းဖြောင့်မတ်နေဖို့လိုတယ်သာသနာမှာတော့နေပါရဲ့ဘုရားဟောတဲ့တရားကိုဇဝေဇဝါနဲ့လက်မခံခြင်းတို့လိုဘာလိုလိုအထက်ကရာမျိုးကိုလည်းသူ့လောက်မှာညာမရှိတဲ့ပုဂ္ဂိုလ်တွေကရေးသားထားတယ်လို့ဘာလို့လို့ညာလို့လို့သူကဝေဖန်ခြင်းတယ်ဝေဖန်ခြင်းသမတ်လုပ်တယ်တကယ်လက်တွေ့မကျင့်ဘူးဒီလပိုင်းကြည့်လိုက်တော့လေတကယ်ဖြူဖြူစင်စင်နဲ့သူကမကျင့်ပါဘူးသမာဓိပိုင်းကြည့်လိုက်တော့လေသမထဟာသာသနာနဲ့တရားမဟုတ်ပါဘူးသာသနာ့ဘတရားတွေပါဓာတိကအလကားတွေအနှစ်သာရမရှိဘူးအချင်းကုန်တာပဲသူကဘေးဖယ်လိုက်ပြန်ဝိပဿနာပိုင်းကြည့်လိုက်ပြန်တော့လေ။အော်ဘုရားဟောတဲ့ယုံနာဆိုတာဘုရားသာသိတာ။တောင်ကတွေမသိနိုင်ပါဘူး။ဒါတွေသူကစူးစမ်းမနေနဲ့။မင်းတို့ယူတော့မယ်ပတ်မှတ်တယ်။ဟော။ခြောက်လုံးလေးနဲ့တော့ကပြောလိုက်ပြန်ရော။ပြောလိုက်ပြန်တဲ့အခါကျတော့သီလပိုင်းမှာကလည်းဖြူစင်မှုမရှိ။တမာတိပိုင်းတွေကလည်းဖေးချိတ်ထားတယ်။ပညာကျင့်သင်ကြတော့လည်းပြည့်ပြည့်စုံစုံမကျင့်မြန်ဘူး။မိမိတို့ဆရာသမားများကဆုံဆုံးမသည့်အတိုင်းမိမိတို့နှိမ့်ချတဲ့ပုံစံအဖြစ်လမ်းသစ်ထွင်ပြီးတော့ကျင့်ကြံချက်ကိုပွားများအထောက်ကြတယ်။သို့သောဘုရားရှင်ကတော့မဟာသတိပ္ပဏသုဒ္ဓမှာအတိအကျကျင့်ကြံချက်ထုတ်ဝေသွားပါတယ်။ဘယ်လိုကျင့်ကြံသွားသလဲ။ဧကယနောယံဘေခွင်းဘဂဝတ္တနာဝိသုဒ္ဓိဟာသောကပရိဒေဝနံသမတိကမာယဒုက္ခဒေါမနတဏံအထင်ကမာယညာယတအဓိကမယာနိဗ္ဗာန်တသေသိကိရိယာယယတိတံသတ္တရောတတိပဋ္ဌာနာဘိက္ခဝေစိတ္တယံတို့အယံမေကောဤမဂ္ဂင်ရှင်းပန်းဟုခေါ်ဆိုအပ်တဲ့ကျင့်စဉ်တရားသည်တနည်းအယံမေကောဤတတိပဋ္ဌာန၄ပါးဟုခေါ်ဆိုအပ်တဲ့ကျင့်စဉ်တရားသည်အထင်ရှိ၏အယံဤတတိပဋ္ဌာန၄ပါးဟုခေါ်ဆိုအပ်တဲ့ကျင့်စဉ်တရားသည်ကသတ္တနံသတ္တဝါတို့၏ဝိသုဒ္ဓိယာကိလေသာအငြိအကျေကိစ္စခြင်းကသောကပရိဒေဝနံသောကပရိဒေဝတရားတို့ကိုသမတိကမာယကျော်လွန်လွန်မြောက်၍သောခြင်းကဒုက္ခဒေါမနတဏ္ဏဒုက္ခဒေါမနတတရားတို့၏အထင်ကမာယချုပ်ငြိမ်းခြင်းကညာယတမအရိယမဉ္ဇံကိုအဓိကမာယရရှိခြင်းကနိဗ္ဗာန်တဏ္ဏနိဗ္ဗာန်တရားတို့မြတ်ကိုသိစီကရိယာယမျက်မှောက်ပြုခြင်းကဧကယေနောတကြောင်းဤသောလံပါပေတိ
इदं ई जजौनी दलन होदी गगदम अभनी सद्दरो तरी भरना तरी भ्यांदिया लेबा दो बिनदी भयान सिंह का निब्बान दो द्वाया लन को बनलन सीले होदले जजौने पे सीले जजौनी दलन लो होठा पारे अरि जजौनी दलन को अछो निया मारो मग्गे सिबा जिजन दिया लो होरे अदुरु बे अछो निया मा गु महादरी भरना तौदन जरो तरी भरन लेबा जिजन दिया लो होरे अदुरु बे भेलु टूर सूरा गो महादरी भरना तौदो ना जामे अलु या जामे सोयन दबो पा पा नो तीर दलोग भोजी से सूरा गिया को ठुन फो तीन सफो तामा เดซาลียะเตยะเมอายุโพโตตัมมะติงกัปปะกะมิมิยะสิทธิ์อสิงโกชิชุติเปนิจินตะโบหมะตาဖြစ်တယ်သို့တော့ตัมมะวาสะตัมมะกัมมันตะตัมมะอาชีวะขอတဲ့ဒီမက်ခင်သုံးပါးကတော့ကိုချင်းသီလဖြင့်ဖြူဖြူစင်စင်ဖြင့်ဖြစ်ခြင်းအမယ်လို့သီလကျင့်စဉ်ဘက်ကိုညွှန်ပြတော်မူတဲ့ဒေသနာတော်ဖြစ်တယ်တัมมะဝါယမတัมมะတတိတัมมะသမာဓိဆိုတဲ့မက်ခင်သုံးပါးကတော့ ဆဒုဒ္ဒဇံတမာတိကဲ့သို့သောတမာတိအစရှိတဲ့ဇံတမာတိအမျိုးမျိုးတွေသို့မဟုတ်ဥပ္ပသရတမာတိအမျိုးမျိုးတွေကိုညအောင်ကျင့်ကြံကြုတ်ကိုပွားများအားထုတ်ဖို့ရန်အတွက်တမာတိကျင့်စဉ်ပိုင်းကိုညွှန်ကြားတော်မူတဲ့ဒေသနာတော်ဖြစ်ပါတယ်ဒီတော့မဂ္ဂင်ရှင်ပန်ကျင့်စဉ်တရားမှာသီလကျင့်စဉ်တမာတိကျင့်စဉ်ပညာကျင့်စဉ်စဉ်ဖွင့်ပြီးသုံးခုပါပါတယ်ကာယ ानु ပါဒနာတိဖရံပိုင်းမှာဘုရားရှင်ကအာနာပါနကမ္မထံကဲ့သို့သောကမ္မထံဖြင့်ရှင်ဥဇောတမာတိကျင့်စဉ်ပိုင်းကိုဟောကြားပြတာအဆုံးမှာပြတော်မူတဲ့သရုပ်ဒဇံတမာတိအဋ္ဌိဆက်ရအောင်ရှုပွားဖို့အစီအစဉ်ကိုဟောတော်မူခဲ့ပါတယ်ထို့နောက်ဣတိဣဇ္ဇဓမ္မကာယကာယနုပါတိဝိဟရတိစသည်ဖြင့်ဘာရောက်ဝေဒနာစိတ္တဓမ္မအမိယနေတဲ့ဒုက္ခသစ္စာတရားတွေကိုဟောတိုင်းမှန်စွာထိုးထွင်းသိမြင်အောင်ကျင့်ကြံက
hariti. Tamudiya dhammanubhadiwa virnado viharati. Tamudiya dhammanubhadiwa siddha dhamme viharati. Tamudiya dhammanubhadiwa dhammedu viharati sathipse. Vizarana ubhada dhikhara ka sode ajyong tamudiya dhisadiyari chinsha pichincha. Kaya virna siddha dhamma amiya nite khanangava yodhya nandiyato. Ajyo dhukha dhisadiyato chinsha pichbongo shubhapo abhanyakula thotitraroma hojakero mubhare. ဝေယဓမ္မနုပါတိသတိဖြင့်အကြောင်းတရားတွေချုပ်ငင်းခြင်းကြောင့်အကြောင်းတရားတွေအကျဉ်းချမ်းရှိကိုယ်စီအောင်ချုပ်ငင်းခြင်းကြောင့်အကျိုးခန္ဓာ၅ပါးတို့ချုပ်ငင်းဘုံကိုလက်သိအောင်မြောင်ရှုဖို့ဟောခဲ့ဒီချုပ်ငင်းဘုံအစဉ်ကိုတော့ဝိသုဒိမေအထက်ကထာဒုတိယအတွင်မှာအထက်ကထာဆရာတော်ကလောကီဝိပဿနာဉာဏ်ဖြင့်ထွတ်ထွင်းသိမြင်အပ်တဲ့နိရောဓသစ္စာတရားဖြစ်ကြောင်းကိုပြည့်ပြည့်စုံစုံရှင်းလင
ဒီလိုဆွေလိုရကမဲခင်ရှင်ပန်ကျင့်စဉ်တရားကိုကျင့်တဲ့အပိုင်းမှာသီလကျင့်စဉ်လည်းပါပြီးဖြစ်တယ်ဒီသီလကျင့်စဉ်ဖြူစင်နေတဲ့သူတော်ကောင်းကသမဝယမသမာဓိသမာဓိဆိုတဲ့ဇန်သမာဓိတို့မဟုတ်ဥပ္ပဆရသမာဓိတွေကိုရအောင်ကျင့်ကြံကြုတ်ကိုပွားများအထောက်ပြီးတဲ့အခါထိုဇန်သမာဓိတို့မဟုတ် ဥပ္ပဇ္ဇရသမာဓိကိုဝိပဿနာရဲ့အခြေပါရကအဖြစ်သမာဓိအဖြစ်ထူထောင်ပြီးနောက်ဒုက္ခသစ္စာအမိယနေတဲ့ကာယဝေဒနာစိတ်ဓမ္မအမိယတဲ့တရားစုဒီကိုလည်းသိအောင်ကျူစာအထောက်ရတယ်။သမုဒိယသစ္စာအမိယနေတဲ့အဝိဇ္ဇာတဏှာဥပါဒသင်္ခါရကံဆိုတဲ့အကြောင်းတရားတွေကိုလည်းသိအောင်ကျင့်ကြံကြုတ်ဖို့ပွားများအထောက်ရတယ်။အကြောင်းသမုဒိယသစ္စာတရားတွေထင်ရှားဖြစ်ခြင်းကြောင့်အကျိုးဒုက္ခသစ္စာတရားတွေ
ကိုယ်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 
ညာကဆုံးဆုံးမှထပ်တော်မူခဲ့ပါတယ်
อรูปัตตนะกะวิปัตตนะชุนีมาแลชิวิปัตตนะซ้องวิถีสิอสิงกนอวิปัตตนะซ้องวิถีสิอสิงภิ่ญตะพันเปลี่ยนพี่รอนิสสะทุกขอนัตตะลักขณะเยตุฑันติเมวิปัตตนะชุบขอชวนจะถ่าเรามุกะว่าเลยเอริญญ์จันติเกอะยะญาตะโซเรวิปัตตนะญาภิ่ญโทชวนติเมอัตตะทุกขะทิสสะทุมุริยะทิสสะเตยะริยะอนิสสะอัจฉะทุกขะอัจฉะนัตตะอัจฉะทั้งโกแลโยกังวัสระปุคคโกกะ ลัมมาทิฏฐิญัญปัญญาโลขอสุอัตตะวิปัตตนะญัญภิ่ญทั่วทวินติเมอ้องจิญจันจุกุบ่เมอั้นทุ่ยอะพาเรอะลันดูเบวิปัตตนะญัญยะอะชุกะอายุภิ่ญณีเดนิญาตะอะมียะณีเดทุกขะทิสสะตมุริยะทิสสะเตียะโรยะอะนิสสะอะชิ่ญยะทุกขะอะชิ่ญยะอะนัตตะอะชิ่ญยะโกทาทั่วทวินติยะติมะหุเตชุณีเดวิปัตตนะโสวิถีสิ่งสิ่งโลขอสุอัตตะ วิปัตตนะญัญปัญญาณีเดนันตยะสุริยะอนิสสะอะชิ่ญยะทุกขะอะชิ่ญยะอนัตตะอะชิ่ญยะโกทาตัมมาทิฏฐิญัญปัญญาภิ่ญโกไรเมหม่อท้วนผ่องปิติเมอ้องจิจังจุกุบ่เมอัตถุยะอะพาเรอะนี้โลอัตถุเดอไมมาชุณีเดลกิวิปัตตนะญัญเดมาแม้เกณฑ์ตะยังโกงาบากะกัปปิอะเมธังปาณีบาเรตัมมาทิฏฐิสระกะปิญญีนิริสิริไตโกขอบาเรเนาะ ตัมมาทิฏฐิตัมมาติงกัปปะตัมมาทิฏฐิกะนิสสัญญียะเตียะเมตตุตมุติยะนิสสัญญียะโดยอนิสสะอัจฉิยะทุกขะอัจฉิยะอนัตตะอัจฉิยะโกทั่วทวินติณีเตญาณผิดเตตัมมาติงกัปปะกะโททุกขะนิสสะตมุติยะนิสสัญญียะโดยอนิสสะอัจฉิยะทุกขะอัจฉิยะอนัตตะอัจฉิยะโพตุสิกโกชิชุติมเปณีเตทะโบผิดเตสีรันลิไก่ปิ๊ดอมิ จัจจานันตะโกสิ้นซาจินโลสิ้นซาด้วยขอเนธรรมยุคโหรตัมมาติงกัปปะโลไม่ขอบาหุเนาะทุกขะทิสสาโรยะอนิสสะอัจฉิยะตมุติยะทิสสาโรยะอนิสสะอัจฉิยะทุกขะทิสสาตมุติยะทิสสาโรยะทุกขะอัจฉิยะทุกขะทิสสาตมุติยะทิสสาโรยะอนัตตะอัจฉิยะสะเดนี้โลอัจฉิยะดีโกสนิทิจะโททวินติเมยะอะตั่วมิมิยะสิทธะโกดีทุกขะทิสสาตมุติยะทิสสา တရားနှစ်ပါးတို့ရဲ့အနိစ္စအခြင်းအရာဒုက္ခအခြင်းအရာအနတ္တအခြင်းအရာအာယုံပေါ်သို့စိတ်ကိုရှစ်ရှုတင်ပေးနေတာတင်ပေးလိုက်တဲ့အတိုင်းမာမာဒိဋ္ဌိကအနိစ္စပဲဒုက္ခပဲအနတ္တပဲလို့ပိုင်ပိုင်နိုင်နိုင်ယတိပြဆုံးဖြတ်ချက်ချပြီးရှုပွားသုံးကနေတာမာမာဒိဋ္ဌိနဲ့တမ္မာသင်္ကပ္ပတို့ကထိုးချင်းခါမှာလုံငန်းခွင့်ကိုပူးတွဲပြီးတော့ပြုလုပ်နေပါတယ်သို့သောအဲ့ဒီအချိန်ခါမှာ ခဏိကသမာဓိလို့ခေါ်ဆိုအပ်တဲ့ဝိပဿနာသမာဓိကလည်းသင်္ချာရှိနေပြီဖြစ်ပါတယ်ဒီခဏိကသမာဓိဆိုတာကတခဏမြတ်ဒီကြည်နေသောသမာဓိလို့ဆိုတော်လဲဟိရတဲ့ငစိမ့်တယ်ပြောနေတဲ့ခဏိကသမာဓိမျိုးတော့မဟုတ်ပါဘူးเนาะဒီယုံနာဓမ္မသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာယင်သုံးတန်တင်ပြီးတွင်ကြီးဝိပဿနာရှုနေတဲ့ယောဂဝါဒရာပုဂ္ဂိုလ်ရဲ့တန်တမ်းမှာ ထိုသင်္ခါရတရားတို့ရဲ့အနိစ္စအခြင်းအရာသို့မဟုတ်ဒုက္ခအခြင်းအရာသို့မဟုတ်အနတ္တအခြင်းအရာပေါ်၌ဘာဝနာစိတ်သည်လှုပ်ရှားလို့မရနိုင်အောင်ညီဝတ်စွာကပ်ပြီးတည်နေတတ်ပါတယ်အဲဒီလိုတည်နေတဲ့သမာဓိမျိုးကိုခဏိကသမာဓိလို့ခေါ်ပါတယ်အဲဒီလိုယုံနာဓမ္မသင်္ခါရတရားတို့ရဲ့ဒုက္ခသစ္စာသမုဒိယသစ္စာအမိယနေတဲ့ယုံနာဓမ္မသင်္ခါရတရားတို့ရဲ့အနိစ္စအခြင်းအရာဒုက္ခအခြင်းအရာအနတ္တအ
ธรรมวายมะဖြစ်တယ်ธรรมวายมะမခင်ဖြစ်တယ်ထိုဒုက္ခသစ္စာသမုဒိယသစ္စာအမိယနေတဲ့သင်္ခါရတရားတို့ရဲ့အနိစ္စအခြင်းအဒုက္ခအခြင်းအနတ္တအခြင်းအရာတွေကိုထက်ခါထက်ခါအမှတ်ရနေတဲ့ဘဘောကသမ္မာတတိဖြစ်ပါတယ်ธรรมวายมะသမ္မာတတိသမ္မာသမာဓိခေါ်တယ်သမာဓိမခင်၃ပါးကသမာဓိတိသမာသင်္ကပ္ပခေါ်တဲ့ပညာမခင်နှစ်ပါးနဲ့ပြန်ယူဝိပဿနာဘာဝနာကမ္မဋ္ဌာန်းကိုစီးပြနေတဲ့အချိန်ခါမှာတက်ညီလက်ညီလုပ်ငန်းခွင်ကိုပြန်ယူလုပ်လျက်ရှိနေကြပါတယ်။အဲဒီလိုမိမိတို့ရဲ့ဆိုင်ရာဆိုင်ရာလုပ်ငန်းကိစ္စတွေကိုပြန်ယူပြုလုပ်နေတဲ့ဝိပဿနာဉာဏ်ရှင်သူတော်ကောင်းသည်ဖြူစင်တဲ့သီလရှိရမယ်သူဝိသုဒ္ဓနော်သီလင်းစသူဝိသုဒ္ဓံသ
ဒီလတိကကောင်းဖို့စင်ကြယ်နေရအဲ့ဒီလိုဒီလတိကကောင်းဖို့စင်ကြယ်နေတဲ့အခါသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝခေါ်တဲ့ဒီလမဖြစ်သုံးပါးကလည်းပြည့်စုံပြီးဖြစ်မနေဘူးလားဖြစ်နေပြီဘောင်းလိုက်တော့မဂ္ဂင်ဘဏ္ဍာဖြစ်သွားလဲရှင်းပါအဲ့ဒီတော့အဲ့ဒီမဂ္ဂင်ရှင်းပါအခိုက်မှာအကြောင်းတရားတွေသင်္ချာဖြစ်ခဲ့ရင်အကျိုးတရားတွေသင်္ချာဖြစ်ပုံကိုလည်းသမ္မာဒိဋ္ဌိဉ
ကိုယ်ရင်အောင်ချုံရင်းခြင်းကြအကျိုးခဏငါးပါးတို့လဲအကျွန်းအကျံမရှိကိုယ်စဉ်အောင်ချုံရင်းမှုကိုလဲထိုးထွင်းသိနေတယ်အဲ့ဒီလိုသိနေတဲ့ပုဂ္ဂိုလ်ရဲ့လမ်းတန်းမှာဘဝဆိုတာပကတိခေါင်းကြမှာပဲရှိတယ်ခေါင်းဟုတ်ပဲဘာမှမရှိပါဘူးဆိုတဲ့ဒီမှားယွင်းနေတဲ့ဖောက်ပြန်နေတဲ့မိစ္ဆာဒိဋ္ဌိယူဝါဒဇောတိကိုလက်ခံနိုင်တဲ့သဘောတရားထင်ရှားရှိပါအောင်မလားမရှိတော့ဘူးကိုယ်ရ
อันนี้เราอยู่วัดเพียงมาเดอาจารย์ยังก็เปลี่ยนเส้นสิ่งใดๆดอกดีละจริงๆธรรมะดีจริงๆปัญญาจริงๆลูกข้อสอบอันเดลูกยิ่งวิปัสสนาอาศัยมาเทียนเสียสิ่งใดๆไม่เกินเสียบ้างจริงๆที่อาจารย์ก็สนิทใจจริงๆจังก็บ้างมีอันทุกข์เชื่อจังทุกข์บุกเย่มันจะมาดีละก็เลยสิ่งใดๆ ลำบากที่อยู่ว่าได้ที่กันเลยพิมพ์มาสวัสดีสิเนี่ยจริงพิพาเร่อันนี้ลูกดีสิเนี่ยจะบุกเย่บ้านเดิมมาที่แม่เงินเสียบ้านจริงจริงอย่างที่กูบอกจะแม่ก็ลูกข้อยอะไรแม่เก่งก็แม่ก็เองก็ลูกข้อยอะไรลูกไม่รู้ที่เรื่องก็อันเป็นที่วิบัติน่ะยังพิจารณาเนี่ยแม่เก่งที่กูเรียกอะไรกินได้ที่กูเป็นเสียงเป็นท่านนั่นเด็กสอนอาศัยนิพพาน ยูเดียสุราเทนชาสีเดนันเดียสุราเทนชาสีเดอาจารย์เดียสุราเทนชาสีเดอาจารย์เดียนี่ดีกว่าตัวเดียวนันเดียพี่บีบีนี่เดนิจัดเดียนี่ทำมันเนี่ยพี่จิ้งเบี้ยจิ้งจันเจี้ยนี่เจ้าขันเดียเด็กกว่าเดียนี่ทำมันเนี่ยมันมีสิ่งแวดจิ้งแค่ขันมันนี่ตาละอาพี่ที่นี่เด็กอาจารย์มาหูเด็กนั่นเดียดีตามมันเนี่ยสมบูรณ์ดีลู ส่งเพียงเช่นนั่นเจ้าสวามีบอกแล้วเลยอันนี้ลูกสวามีนี่บอกแล้วเจ้าพระเจ้าในลูกไม่เลยเนี่ยอยู่เดียวนั่นเดียวเจ้าเดียวนี่ดีกว่าตัวทุยนั่นจะมาดึงขาราดียาด้วยอันนี้สักทีอันนี้ก็เชียร์อันนั้นจะเชียร์ก็มันได้เอาพงลันชาเจ้าโมหะเอาไว้สักกูเบี้ยเช่นนั่นเจ้าอัจฉริยะดีมุดีอันนี้ลูกก็สับปีกไปต้นหัวที่ลูกเบี้ยเช่นนั่นจริงดี ที่เรื่องอาภิญญาเป็นเช่นนี้ดีลูกที่เรื่องอาภิญญาเป็นเช่นนั้นจริงจังพยัญชนะอุดิชาติโลกุรันเมกะดิสาโคเรอริยเมกุเสียอ๋อโลกีเมกะดิสาโกจิมพามยาสวาทักขะทักขะบ่มีอัตุปยามาพิพาเรนะที่เช่นนี้เป็นที่มีรู้มหาดีบรรณาโลกะอันเชิงกระมา ชื่อเสียงไม่ใช่มีอะไรดีด้วยเพื่อนสุดจักรีที่กูพบเจอท่าพาร์เรพ่อยรู้สาบีเนี่ยมาโลกุตระอริยะไม่ได้ที่จริงนะพี่โอจะมาด่าชีบาร์นั่นจริงต้องยิ่งพี่โอจะมาด่ามีสิ่งสุรุระก็ต้องได้ไม่ได้ไม่ยันที่จริงไม่ผิดเลยแต่การะก็มีไม่ยันนักก็มีไม่ยันอะไรได้ไม่ยันดูเลยที่จริงที่จริงที่ทำผิดเลยนั่นจริงชาพี่โอจะมาด่ามีสิ่งพ่อเจ้าเลย แต่จริงพี่อยู่เนี่ยดูพี่สูพี่ท้องยามเป็นพี่ท้องยามเป็นลงงานจังหวะก็บีซีอ่อนดูสองยันในเด็กอัดด้วยแต่จริงไม่พี่ไปตัวท้อเส้นเส้นเราวิบัติเรื่องนี้ก็อาจจะต้องมีอุบัติเหตุพิเศษได้ที่พี่ยืดดูบิวไม่ผ่านมายิ่งเจริญแล้วตัววิบัติเรื่องนี้อยู่สมมาตรอะไรยังไม่ยังพูดยังสุรากับพลันมาพี่ไปวิบัติเรื่องนี้ก็ อาจจะต้องมีอุบัติเหตุพิเศษได้ที่พี่เส้นเส้นยืดดูบิวบีไม่เบี้ยเกี่ยวผู้ส่วนใหญ่วิบัติเรื่องนี้เลยยิ่งจะมาละไหนบุยยิ่งจะละเดียววิบัติเรื่องนี้ด้วยสมมาพินิจพิจารณาไม่ยันดีเลยพี่บอกลาขึ้นไม่ใช่หรอกถ้าจ้าอริยะไม่ยันพูนยันยาสีอันเดียวว่ามีอัตวะไม่เมื่อกี้เสบ้าสุราลกิไม่เกิดได้พิจารณาลกุระไม่เกิดมหบาบุสมิโร
မထေမြတ်ကြီးနှစ်ပါးဆရာတစ်ပည့်နှစ်ဦးပြိက္ခသုံးဘုံနှုတ်ကိုဆောင်းနေတဲ့ဆရာတစ်ပည့်နှစ်ဦးတို့ဆွံ့ရွှေ့ချက်ဆွံ့ရွှေ့တဲ့အပိုင်းမှာတစ်ပည့်ဖြစ်တဲ့ပုဂ္ဂိုလ်ကမဟာသီရိပဋ္ဌာနသုတ္တမဟောကြားထားတော်မူတဲ့မဂ္ဂင်တိလောကီမဂ္ဂင်ဖြစ်တယ်လို့ရှင်းလင်းတင်ပြပြီးလျှောက်ထားတယ်ဆရာဖြစ်တော်မူတဲ့တိပိက္ခတရပြိက္ခသုံးဘုံနှုတ်ကိုဆောင်းနေတဲ့
ဒီကဘာခေါ်တဲ့ပညာမဂ္ဂင်နှစ်ပါးနဲ့ပြန်ယူဆရာဖြစ်နေတဲ့ပုဂ္ဂိုလ်ကလည်းဟာနှစ်ခုလုံးဟောထားတာပါပြောနေတော့ဆရာဘုမာယုတ်တဲ့၄၀ရက်စိတ်ထားဖြင့်တပည့်လုတ်တဲ့ပုဂ္ဂိုလ်ကထပ်ပြီးမပြောတော့ဘူးအဲ့ဒီအခါမှာဆရာဖြစ်တော်မူတဲ့ပုဂ္ဂိုလ်ကလည်းစဉ်းစားတယ်ရေချုံးရင်းတဲ့သူကစဉ်းစားနေတာငါတို့ကတော့ပြောနေပြီ မဟာသီဗြဟ္မလောကမှာဘုရားဟောနေတဲ့မဂ္ဂင်ကလောကီမဂ္ဂင်ပဲဖြစ်တယ်။လောကုတ္တရာမဂ္ဂင်မဖြစ်ဘူး။ငါကတော့လောကီလောကုတ္တရာမဂ္ဂင်နှမျိုးရောနှောပြီးတော့မိတ္တကမဂ္ဂင်အဖြစ်နဲ့ဘုရားရှင်ကဟောထားတာပါလို့ပြောတယ်။ဘယ်သူကမှန်တယ်သိအောင်ငါဒီတုတ်တန်ကိုရွတ်ကြည့်မယ်ဆိုပြီးရေချိုးရင်းတဲ့သူကမဟာသီဗြဟ္မလောကကိုရှောက်ပြီးရွတ်ဖတ်ကြည့်တယ်။ရွတ်ဖတ်ကြည့်လိုက်တာဏီ
အစောဆုံးခုနှစ်ရက်အလွန်ဆုံးခုနှစ်နှစ်အတွင်းမှာအနာဂါမိမေညာဖုန်ညာကိုတော်၎င်းအရဟတမေညာဖုန်ညာကိုတော်၎င်းကိလေသာကျွံ့ကြံနေသေးရင်အနာဂါမိမေညာဖုန်ညာကိုတော်၎င်းရရှိနိုင်တယ်ဆိုပြီးဒီလိုဟောကြားထားတဲ့ဏိဂုံးလေးတွားပြီးတော့သတိရဟာမေညာဟာခုနှစ်ရက်ခုနှစ်လဖြစ်တယ်ဆိုတာဘယ်လိုမှမဖြစ်နိုင်ဘူး ဒီတော့ဘုန်းကြီးပြောနေတဲ့အထင်ဖယ်လေးကလောကုတ္တရအရိယမဂ်ရရှိအတွက်လောကီမဂ်ကသစ္စာဒီခေါ်တာပေါ်များအထောက်ရတာဖြစ်ပါတယ်အဲ့ဒါကြောင့်ဒီနေရာမှာအတ္တကရဆရာတော်ကနောက်တစ်ခုဂုဏ်ကပြဖွင့်ဆိုထားပြန်တယ်အဋ္ဌိဘိကွေမေဇိမာပရိပဒ္ဓတထဂရေနာအဘိသမ္ဗုဒ္ဓတိဧဝံဝုဒ္ဓဘန္တာအရိယမေကောမစ္ဆန္နာမသာသနာတော်ရဲ့အလဲအစကခொနကပါလေဒီလကျင့်စဉ်သမာတိကျင့်စဉ်ဝိပဒနာပညာက
ဒီမြေတော်မူအပ်တဲ့ Mesima, believe that Lansing, so I see the Alon Dibija Barano. Catamasa, the big way, Mesima, believe that Sadi, the messenger did not of my vision, Lidia, hot about it. Parile, Megan Shepame, no? The Megan Shepaga, by Megan Hello, Medo, Idolin, Hodo, Hodja, Janda, Soso, Mara, Muado, Ria Mego, Ria Media, Dinga, Miss Anama, Tadana, Doya, Lemi. Ria met the Yaga, Lanaro yet, a little shit. Palenzi, one Nibanesa, Briodan and Nama, Palenzi, Ria, Fodia, Dilago, Nibanesa, Niban, Yaro, Yadilago, Briodan and Nama, Lanaro yet, a song me, ye. Lanaro, ma, a sa, a lay, a song, so that she did not do male, a sa, a lay, a song, so that she had, no? ဒါကြောင့်သာသနာတော်ရဲ့အစအလယ်အဆုံးဆိုတာကအဓိပ္ပာယ်ယူဆရတာတစ်မျိုးဒေသနာတော်ရဲ့အစအလယ်အဆုံးဆိုတာကအဓိပ္ပာယ်ယူဆရတာတစ်မျိုးဖြစ်ပါတယ်နော်ကိုဒီနေရာမှာကတော့ဘုရားရှင်ကအစရဲ့ကောင်းခြင်းနှင့်ပြည့်စုံနေတဲ့တရားအလယ်ဤကောင်းခြင်းနှင့်ပြည့်စုံနေတဲ့တရားအဆုံးရဲ့ကောင်းခြင်းနှင့်ပြည့်စုံနေတဲ့တရားဆိုတာကတော့ဒေသနာတော်ရဲ့အစကောင်းခြင်း အလေကောင်းခြင်းအဆုံးကောင်းခြင်းတွေကိုပြောပါတယ်ရေပုံရအဖြစ်ဘုရားရှင်သည်ဒေသနာတော်ရဲ့အစမှသီလဖြူစင်အောင်ဖြစ်ခြင်းဖို့ဟောကြားတော်မူပါတယ်ဒေသနာတော်ရဲ့အလေပိုင်းမှာတော့တမာတိပြင့်ခြင်းတမာတိကျင့်စဉ်ပညာကျင့်စဉ်တွေကိုစနစ်တကျကြည်ကြံကြုတ်ဖို့ပွားများအထောက်နိုင်တဲ့အတွက်
ยาชิจินจันจุกุบะเมอัตถุกุนิสริติงกุเจตนะนะขวัญจะเสียบีเตยานายุนิเตปุคคโลยะอโลอิสสะติอัตถังโกจิชุบีหอจาปะตะสะสมมาถะรอมุเกะพะเรอะสมมาโรโทจิเตนโตจองยาชิไหนเตอริยะเมญะโพญานิโกอัตถะตะบีโรนิพพานเตยะโรเมกโกหอจาโรมุพะเรตะนี้อะภิโรทิสสาลีบะเมญะติยะติโก นิ้วยุ่งตันซันซินပြီးတော့ဟောကြားပြတာဆုဆုံးမှာတော့မူပါတယ်ဒါကြောင့်လာဒရာတို့မှာတကယ်လက်တွေ့ကြည့်စင်နေကိုကြည့်ရှင်ရင်ဘုရားရှင်ဆုဆုံးမှာထားတော်မူတဲ့အတန်ကျင့်ခြင်းတွေမိမိတို့အတွက်အကျိုးမရှိဘူးလားရှိပါတယ်တို့တော့ခက်နေတာကဘာကိုလက်ညှိုးထိုးကြလဲလို့မေးတော့လန္တတိအမတ်ကြီးတို့အញ្ញမူးပြီးတော့ ဘုရားရှင်ထံရောက်သွားပြီရောက်သွားတဲ့အခါမှာတရားခါထာဒေသနာတော်လေးတွေကိုနာကြားခွင့်ရရုံနဲ့အရတ္တဖို့တည်သွားကြတယ်ဒီပုဂ္ဂိုလ်ဒီဘယ်မှာသီလကျင့်စေသမာဓိကျင့်စေပညာကျင့်စေတွေကိုအစဉ်တိုင်းဆင့်လျက်ကျင့်ကြံကြိုးကိုပေါ်များအထောက်ကြလို့လဲဆိုပြီးဒီလိုအကြောင်းပြကြတယ်အလားတူပဲမြင့်ဆောက်ဝဲခင်ငါဥဒ္ဓေမှာပါဝင်နေတဲ့အရှင်ကုဏ္ဏညအမထေမြတ်ကြီးပဲဆိုကြပါစို့ ဓမ္မစင်ကြာတေသနာတော်ကိုနာကြပြီတဲ့အဆုံးမှာသောတ္တပတ္တိမညာပုညံဆက်ရောက်သွားပြီးတော့သစ္စာလေးရတရားမြတ်ကိုထိုးထွင်းသိမြင်သွားတော်မူပါတယ်ထိုပုဂ္ဂိုလ်ဤဟာဘယ်မှာယုံနာဓမ္မသင်္ခါရတရားတွေကိုလက္ခဏရတ္တပိစုပရံပရထာနီအဖြစ်ကြည့်ချင်းဖို့အချင်းရနိုင်မလဲကြောင်းကျွတ်ဆင့်မှုပရိစ္ဆသမုပ္ပသဘောတရားတွေကိုအချင်းယူပြီးမဲလလို့ရှုပွားသုံးသပ်နိုင်မှာလဲစသည်ဖြင့်သူတို့ကဝေဘန်ကြပြန
ဘုရားရှင်ကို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 
ဘုရားရဲ့ဘုံကံပါရမီအလျော်စွာဘုရုံမောရတာဘုရားရှင်အမှုရှိနေတဲ့သံဃာတသိန်းကိုသူ့အိမ်မှာပင်ဖိတ်ပြီးတော့စွန်းနေလှူဒန်းဘုဇုံနိုင်တယ်ခொနည်းတိုင်တိုင်လှူဒန်းဘုဇုံနိုင်တယ်ဆိုတော့အင်အားကိုပြန်ကြည့်လိုက်ရင်သူ့အိမ်ကဘယ်နဲ့လဲတရားနာပရိသတ်တည်းရဲ့အိမ်တဲ့တော့နည်းနည်းလေးတော့ကြီးမှချင်တယ်နော်သံဃာတသိန်းနေနိုင်တယ်ဆိုတော့စဉ်းစားကြည့်သားဘယ်နဲ့တော့ကြီးမလားသိမလား နင်းနဲ့ပခုံးရင်သိပြီးတော့မရှင်ကြနဲ့နော်ဘုန်းကံရှင်တွေကမတူကြဘူးဒီလောက်တော့ဘုရားအမှုရှိတဲ့သံဃာတသိန်းကိုကြကြနဲ့နဲ့ဆုံးဖြင့်ပြည့်စုံလှူဒန်းပူဇော်နိုင်တယ်ဆိုတဲ့ပုဂ္ဂိုလ်ရဲ့စည်းစိမ်ဥစ္စာအစဉ်အတန်းကိုလည်းလှမ်းပြကြည့်နိုင်ပါတယ်ဒီလိုစည်းစိမ်ရှင်တွေကနောက်တစ်ချိန်ခါမှာတဆူသောဘုရားရှင်ရဲ့တပည့်တော်ကတွေတဲ့မှာခေါင်းဆုံးအရိယာမေညာဘုံညာကိုဆက်ရောက်
ဒီလိုဆိုလို့ဘန်ထွန်နေတယ်ဒီလိုဆိုလို့ဘန်ထွန်နေတဲ့ပုဂ္ဂိုလ်တူဦးကအရှင်မရင်းတဲ့သာရိတ္တမိရင်းနဲ့မျောလိုက်ပန်းလိုက်ပဲဒီလိုပဲနေနေတဲ့ပုဂ္ဂိုလ်မျိုးဟုတ်လားဟုတ်ပါဘူးဘုန်းကြီးတို့ရတ္တမေရတ္တဖို့စိုက်တဲ့အခါမှာအရှင်ကုဏ္ဏညမထေမြတ်ကြီးရဲ့ရတ္တမေရတ္တဖို့က ပရိသမ္မိဒဉ္ဇဏ်တော်မြတ်၄ပါးကိုချီးပြုဆောင်ပြီးတော့မောထတဲ့အရတ္တမေညာအရတ္တဖို့ဉာဏ်လေးဖြစ်ပါတယ်ပရိသမ္မိဒဉ္ဇဏ်တော်မြတ်၄ပါးကိုရရှိမဲ့သူတော်ကောင်းတွေဖြစ်ကြရမယ်အင်္ဂါယ၅ရပ်ကိုဝိသုဒ္ဓိမေအထက်ကရာဒုတိယအတွဲမှာဖော်ပြထားပါတယ်အဲ့ဒီအင်္ဂါယဒီကတော့နောက်ဆုံးဖြစ်ကြရမယ်အင်္ဂါယတစ်ခုကတော့ ဘုန်းကြီးတို့ဘောရမဖျားရှင်ရဲ့သာသနာတော်မှာဖြစ်ကြရမယ်အင်္ဂါယဖြစ်တဲ့အရဟံတော်အဓိကမှာဆိုတော့ကအရိယာမေညာဖုန်ညာကိုရရှိခြင်းဖြစ်တယ်အရှင်အနန္တမထေရမြတ်တို့ကသောတ္တပတ္တိမေညာကိုဖုန်ညာကိုရရှိတော်မူသည်နဲ့ဒီပိုင်းနဲ့တဲ့ပရိသမ္မိဒဉာဏ်၄ပါးကိုရရှိတော်မူကြပါတယ်ခုံးဆောင်တရာအမျိုးသမီးကလည်းသောတ္တပတ္တိမေညာဖုန်ညာဆိုင်သည်နဲ့ဒီပိုင်းနဲ့တဲ့ပရိသမ္မိဒဉာဏ်
ဒီလိုဖြစ်တဲ့အခါမှာဒီကဘာကိုရရှိတော်မူတဲ့သူတော်ကောင်းတွေဖြစ်ကြတယ်။
ကိုအရှင်ကုဏ္ဏညမထေမြတ်တို့ကတော်တော်ရဟန္တာမထေမြတ်ဒီဘုရားရှင်လက်ထက်တော်အခါကမထေမြတ်အမြဲဇုကတော့ပရိသံမီရာညံတော်မြတ်၄ပါးတို့ရောက်ရှိတော်မူတဲ့တော်ကောင်းတွေကြည့်ဖြစ်ကြပါတယ်။ပရိသံမီရာဗတ္တရဟန္တာခေတ်ဆိုတာကိုတော့အထက်ကရာမြတ်မှာဘုရားရှင်ပရိနိဗ္ဗာန်စံတော်မူပြီးတော့နှစ်ပေါင်း 1,000 အထိအဖွဲ့ကားတော့ရှင်ရှင်ဘုရားရှင်တို့ရဲ့သာသနာတော်တွင်မှာသူတို့ဖြစ်ခြင်းအမြင်အင်္ဂါရက်က၄ချက်ဖြစ်ပါတယ်။နံပါတ်၁ကပရိယတ္တိရှင်ရှင်ဘုရားရှင်တို့ရဲ့သာသနာတော်တွင်မှာတက်ကဘုရားရှင်ဟောကြားပြတာဆုံဆုံးမာတော်မူတဲ့တရားတော်ဒီကိုစနစ်တကျသင်ယူလေ့လာခြင်းဆိုတဲ့လုပ်ငန်းခွင်ကိုပြုစုပြုထောင်ခဲ့ကြပါတယ်။နံပါတ်၂က ထိုတရားတော်ဒီရဲ့အနဲ့အဓိပ္ပာယ်အဖွင့်ဆိုကြောင်းဖြစ်တဲ့အထက်ကတရားတော်ဒီကိုယိုသိလေးစားသောစိတ်ချဖြင့်နာယူမှတ်သားခဲ့ကြတယ်။နောက်တစ်ခုပရိပု္ပ္ပသာထိုတရားတော်ဒီနဲ့ဆက်စပ်နေတဲ့အထုံးအဖွဲ့အခက်အခဲတွေကိုမေးမြန်းလျောက်ထားပြီးတော့မှအသိဉာဏ်မှတန်ရှင်းအောင်လဲလိုက်နာပြုကျင့်ခဲ့ကြတယ်။ ဒီအချက်၃ချက်ကတော့ပရိယတ်ဒီဘိုင်းဖြစ်ပါတယ်။ပရိယတ်ဒီဘိုင်းမှာလည်းဘုရားရှင်ရဲ့တရားတော်တွေကိုကြွကျင်အောင်သူတို့လေ့လာကြတယ်လို့ဆိုလိုတယ်။လေ့လာရုံနဲ့လေ့လာသလားဆိုတော့မဟုတ်သေးဘူး။နှုတ်ငုံရအောင်ဆောင်သိတဲ့တရားတွေကိုနှုတ်ငုံဆောင်ထားပါတယ်ဆိုလိုတာကဒုက္ခသစ္စာဆိုတာကဘာလဲ၊သိချာချက်ချက်နဲ့သိတယ်။သမုဒိယသစ္စာဆိုတာကဘာလဲ၊သိသိချာချက်ချက်နဲ့သိတယ်။ ဒီဒုက္ခသစ္စာကြောင့်သမုဒိယသစ္စာဖြစ်ဖို့ဘယ်ပုံဘယ်ပန်းဘယ်နည်းနဲ့အဖြစ်ရှုပွားသုံးသောရမလဲရှုပွားသုံးသောပုံဤစနစ်တွေကိုကြက်တဲ့နန္ဒသင်ယူထားတယ်ဒုက္ခသစ္စာအမြင်ရနေတဲ့ယုတ်တရားတွေဆိုတာကဘာတွေဘာတွေဘယ်ပုံဘယ်ပန်းဘယ်နည်းနဲ့အဖြစ်ဒီဒုက္ခသစ္စာတရားတွေကိုသိအောင်ရှုပွားသုံးသောရမယ်ဒုက္ခသစ္စာအမြင်ရနေတဲ့ဝေဒနာတင်ညာသင်္ခါရဝိညာဉ်ခေါ်တဲ့နံခန
ထိုဒုက္ခသစ္စာကိုဖြစ်ပေါ်စေတတ်တဲ့သမုဒိယသစ္စာအမိယနေတဲ့အကြောင်းတရားတွေကိုလည်းဘယ်ပုံဘယ်ပန်းဗဏိနာအဖြစ်သိအောင်ကြည့်ကြကြကိုဘာမြတ်အထောက်အမယ်ဆိုတဲ့နိစိနေကောင်းတွေကိုကြည့်ကြနေတာသင်ယူထားတယ်။သင်ယူပြီးတဲ့အချိန်ခါကျတော့စာအုပ်ကလေးကြောင့်ထိုးပြီးတော့ကိုဟာကိုတမ်းမြတ်နဲ့ကိုပြောနေတာလားဆိုတော့ဒီလိုမဟုတ်ပါဘူးနော်။နောက်ဖြစ်ခြင်းအမယ်အင်္ဂါရတခုပါလာပြန
Vena Yava Anuloma Gudrabo Dami Bandava Vibhadana Nu Yoga Bhubha Yoga Nama Bhubha Yoga Midhika Bhubha Bhudana Shishin Piyashin Toi Dadane Dadana Romya Advenai Kada Misa Kada Bhavena Kada Misa Kada Vokho Pijin Di I Pijin Wa Kada Misa Kada Vokho Pijin Laya Yava Anuloma Gudrabo Dami Bhagudrabo Nyaya Aniba Pshedo Anuloma Nyado Dayong Vipadana Nuyoga Vipadana Bhavana Gamathako Sibyan Pamya Atoka Jinti Pupa Yoga Pupa Yoga Suraka Shishi Piyashintoya Dadana Rodvema Mimi Drin Dongya Pshite Chauma Swangan Yvado Dvare Akha Gamathako Songhlaya Dvaje Swangan Yama Mimi Drin Dongya Chauma Bhyanjwa Lare Akhamale Gama Tango Sonya Bian La Jin Sore Kata Bisa Kata Wode Go Pijin Biro Kodrabu Nyaya Ani Bama Desi Nere Anuloma Nyando Dai O Vipadana Bama Gama Tango Sibyanka Bujin Sore Di Ingaya Ngaku Go Pijin Abad Legu Alo Ingaya Ngaku Nde Sonya Melo Solore Ay Ingaya Ngaku Rema Nau Pai Pongyi Biotare Priyadi Dovana Pribosa Boba Yoga Sore Di Ingaya Legu Garo Shishin Piyashin Toya Dadana Rorvimha Pichinyame Engkaya De Pichpare Diniyama Gurrubu Nyaya Anipa Ma Dishi Nire Anuloma Nyando Dayong Sore Sakane Mpathelo Mahadika Seharo Gato Bingharubaka Nyango Solo Jong Phunso Thapare Solo Raga
အရှင်ကုဏ္ဏညမထေရတို့ဟာရှိရှိဖြစ်စဉ်တို့ရဲ့သာသနာတော်တွင်မှသာသနာဘုန်းကိုဝင်ရောက်ပြီးရှင်ဟံပြုခဲ့ကြပါတယ်။ရှင်ဟံပြုပြီးတဲ့အခါဆွမ်းခံသွားခြင်းလဲကမ္မထံကိုဆောင်ရွက်ဆွမ်းခံယူသွားတော့သွားခြင်းဆွမ်းခံယူမှကျောင်းသူပြန်လာတဲ့အခါမှာလဲကမ္မထံကိုဆောင်ရွက်လျက်သာလျှင်ဆွမ်းခံယူမှကျောင်းသူပြန်လာခြင်းဆိုတဲ့ခကြပြစ္ဆေခကြဝိတ္တိကိုလည်းဖြစ်ခြင်းနဲ့အဲ့
ဘုရားရှင်ဘုညာရဲ့အနိပါတ်မှာတည်ရှိနေတဲ့အနုလောမညာခေါ်တဲ့သင်္ခါရုပ္ပကညာတို့တိုင်းအောင်စနစ်တကျအကြည့်ဉာဏ်ချုပ်ကိုဘာမြတ်အထောက်ထားတော်မူခဲ့ပါတယ်ဆိုပြီးတော့ဒီလိုရှင်းထားတယ်ဒီလိုဆိုရင်အဲ့ဒီသင်္ခါရုပ္ပကညာကဖလံပြီးခုံကြော်တိုင်းထံနဲ့ရောက်သွားပြီလားမဟုတ်ပါဘူးเนาะအစီအစဉ်တကျညဉ့်ညဏနဲ့အထောက်အပံ့ဖြစ်တယ်ဓမ္မတိတွေကိုအစဉ်စဉ်ထူထောင်ပြီးတော့
bancha yujin dejijin sore nama rupa parisira nyangku chiung sua ya om chinjan juku pamya athuya phare yonan de go paramattha dadda do sai om sinirja tipi de akha di yodya nandya de di belo ajong jong phit ba de sore thu yodya nandya de go phit bo sei tat de vidarana upada tinkhara gan sore ajong tamuriya tissa tya de go ti om mien om tamajiti nyan pinya phit go rai myet mo thwin phaw ti mien om sinirja shu a phare သမုဒိယသစ္စာကြောင့်ဒုက္ခသစ္စာဖြစ်ပုံကိုသမာဓိတိညာပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖောက်သိမြင်ပြီးတဲ့အချိန်ခါကျတော့မှထိုဒုက္ခသစ္စာအမိယနေတဲ့ခန္ဓာ၅ပါးယုတ်တရားနန္တရားသမုဒိယသစ္စာအမိယနေတဲ့အကြောင်းတရားတွေကိုသင်္ခါရတရားလို့ခေါ်တယ်ထိုသင်္ခါရတရားတွေကိုဘာလို့ကလဲအနိစ္စာဒီဝေဒနာဝိဝိဒေတိအာကာရေဟိဓမ္မေပတ္တရေတိဝိပဒနာ အနိစ္စဒုက္ခအနိစ္စသတိတို့ဤအစွမ်းဖြင့်ဝိဝိဒေဟိအာကာရေဟိအမျိုးမျိုးသောအခြင်းအရာတို့ဖြင့်ဓမ္မဒုက္ခသစ္စာသမုဒိယသစ္စာအမိယတဲ့သင်္ခါရဓမ္မတို့ကိုပတ္တတိတိအောင်မြင်အောင်ရှုတတ်၏ဣတိတသမထို့ကြောင့်ဝိပဿနာမြည်၏ဒုက္ခသစ္စာသမုဒိယသစ္စာအမိယနေတဲ့အကြောင်းတရားနှင့်တူပါသောခန္ဓာ၅ပါးယုံနာတရားလို့ခေါ်ဆိုအပ်တဲ့သင်္ခါရတရားတွေရဲ့ဖြစ်ပြီးပြည့်နေတဲ့သဘောတွေကိုညာန
ဒီရှုတ်တက်တဲ့ညံကိုယ်တန်လျောဝိပဿနာလို့ခေါ်ပါတယ်ရုပ်ဆိုတာဘာလဲမသိနာဆိုတာဘာလဲမသိအကြောင်းတရားဆိုတာဘာလဲမသိအကျိုးတရားဆိုတာဘာလဲမသိမသိတာတွေတဘုံကြီးကြောင့်မြင်ကြောင်းနဲ့ဝင်ပြီးထိုင်လိုက်တာနဲ့အဲ့ဒီပုဂ္ဂိုလ်ကံတမဝိပဿနာချက်ချင်းဖြစ်ပါမလား ခိကတော့ဖြစ်တယ်လို့ပြောပါတယ်เนาะဘုန်းကြီးတို့စာပေကျန်ခံကတော့ဖြစ်တယ်လို့မပြောဘူးเนาะဘုရားဟောဒေသနာတော်နဲ့ခိကအယူအဆတွေကထိတ်တဲ့စန့်ကျင်ဘက်ဖြစ်နေကြမယ်ဆိုရင်ဘုရားဟောဒေသနာတော်ကိုပဲကြောခိုင်းမလားခိအယူအဆကိုပဲမျက်မှောက်ပေးမလားဒါကတော့ပရိသတ်ကျင့်စဉ်းစားဖို့လိုအပ်ပါတယ်เนาะ လိုအပ်တဲ့အချိန်ခါလည်းဖြစ်နေပါတယ်เนาะကဲဒီလိုအစအလယ်အစုံသုံးပါအစုံကောင်းခြင်းကုန်နှင့်ပြည့်စုံနေတဲ့တရားတော်တွေကိုမြတ်ရှင်သည်ဟောကြားပြတ်တာအစုံဆုံးမှာတော့မူပါတယ်အဲဒီလိုအစုံဆုံးမှာတော့မူနေတဲ့အတွက်เนาะဘုရားရှင်ကလောကမှာပွင့်ထွန်းလာပြီပွင့်ထွန်းလာပြီတဲ့အချိန်ခါမှာဒီလိုအစအလယ်အစုံသုံးပါအစုံကောင်းခြင်းကုန်နှင့်ပြည့်စုံတဲ့တရားတော်တွေကို ဖြစ်လာလေတန်တမသုနာတိဂဗတိဝါဂဗတိဘုံတော်ဝအညတရသမေဝကုလင်ပိဿာသာတော်တန်တမထိုကဲ့သို့အစလအစုံသုံးပါအစုံကောင်းခြင်းကုန်နှင့်ပြည့်စုံတော်မူတဲ့ဘုရားရှင်ရဲ့တရားတော်ကိုဂဗတိဝါအရှင်ယောက်ျားသည်တော်၎င်းဂဗတိဘုံတော်ဝအရှင်ယောက်ျားရဲ့သာယရဏသည်တော်၎င်းအညတရသမေဝကုလေ အမျိုးအနွယ်တမျိုးမျိုးနဲ့ပိဿာသာတော်မွေးဖွားရွေလာသောဂဗတိဝါအရှင်ယောက်ျားသည်တော်၎င်းဂဗတိဘုံတော်ဝအရှင်ယောက်ျားရဲ့
ลาติตายรณาติตลกังตันตมันโชติยะโรเมฆโกตุนาติจานาควยัสสิเวอีกุโลโกเนาะพะยันศีเนี่ยเตียทอดิโกตอบีนัญญะควยัสสิวีอมโยนเถตะคุกุมาม่วยพวาละเดอินศีหยอกจะดอตะละกังอินศีหยอกจะเนี่ยลายรณาตุอู้ดอละกังตมโหอินศีมะดอละกังอินศีมะเยตะมีรณาตุอู้ดอละกัง ทูเตียนเถาะโกนัจจังเวยัสสิภิยัสสิเดอัตถะปะภิเลตตันตมันตุฑวะตัฏฐะกะติตัฏฐะปะฏิละเวติโพธุปุคคุติตันตมันโทเตียโรเมฆโกตุฑวะจานะยะติภิเวตัฏฐะกะติพะยัสสิอิอัปโปณะตัฏฐะยงจีเจตัฏฐะติยะโกปะฏิละเวติยัสสิเวตวะภิอิพะยัสเตียะนัจจังเวยัสสิเลติอะคัมมาพะยัสสิอัปโปณะยงจีเจตระเตียะติอะภิวะยัสสิทวะภิ ยัสสิไล่တော့မလို့တယ်တော့ဒေနတတ္တပတိလာဘိနှထောကဲ့သို့သောယုံကြည်ချက်တရားတရားကိုယရှိခြင်းနှင့်တမန္တကတောပြည့်စုံသည့်အဖြစ်ပဲဤသည့်ဤသို့လျှင်ပတိသင်္စိခတိရှင်ခြင်းသုံးသပ်၍နေပေ၏ဘုရားတရားတော်အပေါ်၌ယုံကြည်ချက်တရားတရားဖြစ်ရှိအပေါ်၌ယုံကြည်ချက်တရားတရားဖြစ်ဖြစ်ဝါယရှိလာတဲ့အတွက် ဒီယုံကြည်ချက်တရားတရားကိုအခြေခံပြီးတော့စဉ်းစားပြီဘယ်နဲ့တော့ဒီကကြီးတွေလည်းစဉ်းစားဖို့မကောင်းဘူးလားဟမ်စဉ်းစားပြီဘယ်လိုလဲသံဘတော်ကရဝါသောရဇောပထောကရဝါသောအိယတိထောင်လူပေါင်းသီးခသံဘတော်ခြင်းမြောင်းလှပါပေ၏ရဇောပထော